အခွေးမျိုးနယ်တုန်းကကြေးရွာတွေမှာမိုးနှမ်းနဲ့မိုးပြေပဲစတင်ရိတ်သိမ်းနေပြီးတော့အထွန်းတုံးနယ်သူဈေးကောင်းလည်းမရတာကြောင့်တောင်သူတွေအရှုံးပေါ်နေတယ်လို့သိရပါတယ်။ဥဇော်ဖေကသတင်းပေးပို့ထားပါတယ်ခင်ဗျ။မခွေးမျိုးနယ်အတွင်းကနှမ်းဆိုင်တောင်သူတွေအနေနဲ့မနစ်ကထက်ဆိုင်ရင်အထွန်းတုံးထွက်ဝက်နေပါကြသွားတယ်လို့ဈေးနှုန်းကလည်းနည်းနေခဲ့တာပါ။နှမ်းနေအပွင့်လှမ်းချိန်မှာမိုးရွာသွန်းမှုများခဲ့တာကြောင့်အခုလိုအထွန်းတုံးကျသွားရတယ်လို့ဆိုပါတယ်။နှစ်တော့လည်းကျွန်တော်တို့ဒီနှစ်ကျတော့ကျွန်တော်တို့ညော့ရဲအလိုလဲဆိုတော့မိုးကလည်းတလားနဲ့ဆယ်လောက်ခေါင်းတော့ဟုတ်ရွာလိုက်တော့လည်းအရင်20ကျော်လောက်ရွာထားတဲ့ကျတော့ဥညင်ကြီးတွေမှာတွေ့လိုက်တော့ဟိုအထက်မှာရွာတမိုက်အသီးအန်းသွားတာအဲ့လိုလဲဟိုကဈေးနှုန်းအနေနဲ့ကျတော့လည်းအခုနှစ်ဆိုလို့ရှိရင်တော့3,000လောက်ပဲစရပါတယ်နှစ်တော့ဆိုရင် 4,000 လောက်ရောင်းရတယ်ပေါ့အဲ့လိုကွာချနေတော့တောင်သူတွေကဒီနေ့ဆိုတော့နင်းတာအဲ့လိုလိုဖြစ်ပါတယ်ကျွန်တော်တို့နောက်တိနောက်ပြန်ခုလုံနေရဟာအဲလုံးသမားစလိမ့်နဲ့အဲရလာမဲ့ဟာနဲ့အဲချင်းတွေကတိတ်မလို့တော့တိတ်တော့မလုံဘူးပြန်ကျွန်တော်တို့တိတ်ပြီးအများကြီးမလုံဘူးဆိုတော့ဒါပေမဲ့ဟိုလုံတော့မြို့ပလာမလို့တာလုံစားနေရတာကျွန်တော်တို့ဟိုဒီဟာမြို့ပလာလုံစားမလို့ကိုင်းလိုက်တခုမှမရှိဘူးမခွေးမြို့နယ်အတွင်းမှာနှမ်းထွက်နှုန်နေခဲ့တဲ့အတွက်ကုန်သည်အများစုကတော့ဝယ်လောင်တဲ့သူများတယ်လို့မခွေးမြို့ကုန်သည်ကြီးများအသင်းကတာဝန်ရှိသူတူကပြောပါတယ်။လက်ရှိကတော့ခင်နှမ်းကတော့မခွေးမှာတော့တောင်လက်တွေဥစားပြီးဝယ်နေတာပဲ။နှမ်းသေးကနှမ်းအထွက်ခေါက်ခိုးတော့ဝယ်နှုန်းတော့ညော့တယ်ပေါ့နော်။ညော့တယ်ဆိုတော့ဒီလောင်သမားတွေကဒီနှမ်းထွက်နှုန်ညော့တဲ့အတွက်ကိုနှမ်းကိုလောင်မယ်ဆိုပြီးတော့လောင်နေကြတာပေါ့။မနစ်ကပဲဒီပေါ်မှာအမျက်ကျိုးမျက်ကြီးရခဲ့တာပေါ့။မပေးလို့ကလေးပဲလို့ပဲစင်လို့